ွေပြီးရှင်ပြုမပေးနိုင်မိဘတောင်းမချေဘူးဆိုပြီးဘာပဲဖြစ်ဖြစ်တော့ယဟန်အမဖြစ်ပြီးမှပဲကျုပ်သေးတယ်။တမီးမှာနှုတ်ဘလူးအစွဲရှိနေတယ်။တမီးရဲ့နှုတ်ဤကိုမတော့သုံးရမီမှာအသက်ဆုံးကြရတယ်။ဒီစလိုက်ရောက်ခဲ့တယ်မယ်မန်စီးတီးအသင်းကဂျာမနီလူငယ်တောင်ပံကစားသမားစာနေကိုတပတ်လစာနှစ်ဆတိုးပေးပြီးစာချုပ်တက်တန်းတိုးဖို့အစီအစဉ်နေတယ်လို့သိရပါဗျ။စာနေရဲ့လက်ရှိစာချုပ်တက်တန်းကလာမယ့်2021ခုနှစ်မှာကုန်ဆုံးမှာဖြစ်ပေမဲ့မန်စီးတီးအသင်းကဒီဟာဒီမကုန်ဆုံးမီမှာစာချုပ်တက်တန်းတိုးဖို့အစီအစဉ်နေတာလည်းဖြစ်ပါဗျ။အသက်23နှစ်အရွယ်စာနေကမန်စီးတီးအသင်းနဲ့စာချုပ်တက်ချုပ်ဆိုပြီးခဲ့ရင်လက်ရှိရနေတဲ့တပတ်လစာငွေရဲ့နှစ်ဆဖြစ်တဲ့တပတ်ပေါင်3,800ရရှိနိုင်မယ်လို့ The Mirror ကဖော်ပြခဲ့ပါဗျ။မန်စီးတီးအသင်းကလက်ရှိရာဒီမှာအဓိကကစားသမားတွေဖြစ်တဲ့တိုက်စင်မှုအဂွဲရိုစတာလင်ဂျေဆု၊ကွင်းနယ်လူဒေးဗစ်ဆီလ်ဗာ၊ဒီဘရိုင်းနာတို့ကိုစာချုပ်တက်တန်းတိုးထားနိုင်ပြီးစာနေကိုလည်းနှစ်ရှည်စာချုပ်ထုတ်ဆိုသွားဖို့ရည်ရွယ်ထားတာဖြစ်ပါတယ်။လက်ရှိရာဒီမှာမန်စီးတီးအသင်းကလီဖလားချန်ပီယံဆုကိုရယူထားနိုင်သလိုပရီးမီးယားလိ FA နဲ့ချန်ပီယံလိပြိုင်ပွဲတွေမှာလည်းချန်ပီယံဖြစ်ဖို့မျှော်လင့်နေပြီးဖလားလေးလုံးချန်ပီယံအိမ်မက်မှတ်နေပါတယ်။စာနေကမန်စီးတီးအသင်းရဲ့ဖလားလေးလုံးချန်ပီယံအိမ်မက်အတွက်အဓိကအရေးပါတဲ့ကစားသမားတစ်ဦးအဖြစ်ရှိနေပြီးဆယ်လေးဂိုးသွင်းကဂိုးဖန်တီးမှု18ကြိမ်ပြုလုပ်ထားနိုင်ပါတယ်။မန်စီးတီးအသင်းကလာမယ့်စနေနေ့မှာဖူလ်ဟမ်အသင်းနဲ့ပရီးမီးယားလိပွဲစဉ်ကစားရမှာလည်းဖြစ်ပါတယ်။